မင်္ဂလာပါရှင် CSH ကွန်ပျူတာသင်တန်းကြိုဆိုပါရစေကျွန်တော်တို့ဒီကနေ့ပြောသွားမယ့်အကြောင်းအရာကတော့အစာအုပ်ဒီဇိုင်းတွေနဲ့အင်ဂျင်နီယာများအတွက်ပေါ့နော်မိမိတို့ရဲ့ project တွေကိုလျင်မြန်ဆုံးနဲ့အလှပဆုံးဆွဲနိုင်သော 3D modeling software တစ်ခုဖြစ်တဲ့ SketchUp ဆိုတဲ့ software တစ်ခုနဲ့အိမ်ဒီဇိုင်းလေးဒီအခုမြင်နေရတဲ့အိမ်ဒီဇိုင်းပုံစံမျိုးလေးဆွဲပြသွားပါမယ်လက်တွေပေါ့နော်အဲ့တော့ကျွန်တော်တို့set ထဲမှာတော့ SketchUp ဆိုတဲ့ software ရှိမှရပါမယ်နော် SketchUp ဆိုတဲ့ software တွေဝင်လိုက်ရင်ဒီနေသားလေးရောက်လာလိမ့်မယ်အဲ့တော့ကျွန်တော်ဆွဲမဲ့ပုံရဲ့အတိုင်းအတာပေါ့ unit သဘောတဘာဝဆိုမှသတ်မှတ်ပေးရပါမယ်အဲ့တော့ window menu တွေဝင်လိုက်ပါအဲ့တော့ model info ဆိုရှိပါလိမ့်မယ်အဲ့ဒီက unit ထဲမှာသူထဲမှာလိုချင်တယ်ကတော့ကျွန်တော်တို့က game ပြည့်နဲ့ပဲလိုချင်တာဖြစ်တဲ့အတွက် decimal number system ကိုသုံးပါတယ် unit ကတော့လက်မနဲ့ဆွဲမှာဖြစ်တဲ့အတွက် inch နော်ဒသမကိုじゃတနေရာလောက်ပဲယူမှာဖြစ်တဲ့အတွက်ဒီမှာ 0.0 ဆိုတဲ့ဟာလေးယူပြီးတော့သတ်မှတ်ပေးပါတယ်နော်သတ်မှတ်ပေးလိုက်ရင်ဒီ SketchUp ကိုဝင်လိုက်တာနဲ့ဒီပိုင်းလူမျိုးပုံလေးတစ်ပုံကတော့ auto ပါတယ်သူကဒါသူ့ရဲ့ h ဝင်ရိုး y ဝင်ရိုး z ဝင်ရိုးညွှန်ပြထားတဲ့ ratio ခိုင်လေးပေါ့နော်အဲ့တော့ဒီလူပုံကကျွန်တော်တို့ရှုပ်နေမှာဆိုတဲ့အတွက်ဖြတ်လိုက်ပြီနော်ဖြတ်လိုက်ပြီးတော့ကျွန်တော်ဘာလုပ်ချင်တာလဲဆိုအိမ် design လေးဆွဲချင်တာဖြစ်တဲ့အတွက် rectangle တစ်ခုဆွဲပါမယ်အဲ့ rectangle ဆွဲတဲ့အခါမှာဖိပြီးဆွဲထားသေးရမလို့တစ်ချက်နှိပ်လိုက်ဒါမောက်ပိုင်တာလူမျိုးလေး AC ရွှေ့ပေးလိုက်လို့ရတယ်သူ့ရဲ့အတိုင်းအတာတွေကျွန်တော်ရိုက်ထည့်ပေးပါမယ်12ပေကောဒီရဲ့ထောက်မှာပေါ်မယ်နော် ratio က12ပေကော3012ပေကောဒီလိုဆွဲလိုက်တာနဲ့သူ့ရဲ့အတိုင်းအတာကဒီမှာ12ပေကော30ပေအဲ့နောက်ခောက်ပြီးလိုက်ဒီလိုမျိုးအတိုင်းအတာလေးကြာလာတယ်အဲ့တော့ဒီဘက်မှာနောက်ထပ် rectangle တစ်ခုထပ်ဆွဲမယ်ဒီဘက်ကနေစဆွဲမယ်ထိချင်လို့လေစမဘေးမြင့်နဲ့ထိရင်လိုမျိုးလေးဆွဲလိုက်မယ်အဲ့ဒါကြောင့်20ပေ10ပေပေါ့ဆွဲလိုက်ရင်sorry ကျွန်တော်တို့ဆွဲထားတဲ့အတိုင်းအတာမှာ unit မှာဘာဖြစ်သွားလဲဆို unit မှာဟိုပါပေါ့ပေသင်္ကေတသတ်မှတ်မထားတာဖြစ်တဲ့အတွက်အဲ့လိုမျိုးလေးဖြစ်သွားတာနော်ဒီနားလေးမှာ20ပေ10ပေဒီလိုသွားခုနပေဆိုတဲ့သင်္ကေတမရေးလိုက်လို့ပုံကတူသွားလို့နော်ပြီးကြတော့ခါကျကျွန်တော်တို့ဘာရှိမလဲဆိုဒီအလဲအမြင်းချောင်းလေးကျွန်တော်တို့ဘက်ကဖြတ်ပါမယ်နော်အလဲအမြင်းချောင်းလေးဖြတ်မှာဖြစ်တဲ့အတွက် eraser tool လေးနဲ့ဒီလိုမျိုးလေးတစ်ချက်နေပြီးတော့ဖြတ်ပေးလိုက်ဒီကောင်ဒုအကြွအပေါ်ကိုကျွန်တော်ယူချင်တာဖြစ်တဲ့အတွက် press and pull ဆိုတဲ့ tool လေးနဲ့ယူလိုက်ဒီမှာကလေးတစ်ချက်နေပြီးတော့ဒီကောင်ကိုဆွဲတင်နော်ဆွဲတင်လိုက်တဲ့အတိုင်းအတာကြီးကျွန်တော်ဘယ်လောက်ယူမှလဲ10ပေယူမယ်နော်10ပေသတ်မှတ်လိုက်တာ10ပေသတ်မှတ်ပြီးဒီကောင်ခေါင်မိုးဖြစ်ဖို့ဆိုတာအတွက်ကျွန်တော်ဘာလုပ်မလဲဆိုရင် line တစ် line ဆွဲပါမယ် line ဆွဲတဲ့မှာ mid point ဒီရဲ့အလဲတက်တဲ့ဒီ mid point ရှိတဲ့နေရာနဲ့လှမ်းပြီးတော့လူမျိုးဆွဲလိုက်တယ်ဆွဲလိုက်ပြီးတော့ဒီဘက်ရဲ့ mid point ကိုရောက်ချင်တာဖြစ်တဲ့ဒီကောင်လေးကိုမနှိပ်ခင်ပေါ့ mid point ဘယ်နားလေးမှာရှိရလဲဆိုဒီမြင်းပေါ်သွားထောက်လိုက်တယ်အဲ့ mid point ဖြစ်တဲ့နေရာဒီမှာယူလာခဲ့ပြီဆိုမှတင်လိုက်လို့ရှိရင်ဟိုက mid point နဲ့တန်းနေရာကိုသူက guideline လေးပြတယ်နော်အဲ့နေရာကိုတစ်ချက်နှိပ်ပြီးလိုက်တစ်ချက်နှိပ်ပြီးတော့ဒီဘက်ကနေဒီဘက်ကိုခုနမြင်ခဲ့တဲ့ mid point နေရာကိုရအောင်ကျွန်တော်သွားဆွဲလိုက်မယ်ပြီးဆိုလိုးနေတဲ့နေရာမှာဒီမြင်းလေးဒီလိုလေးဆက်ပေးလိုက်ဟဲ့နော်ဆက်ပေးပြီးတော့ကျွန်တော်ဘာလုပ်ချင်တာလဲခေါမိုးဖြစ်ချင်တာဖြစ်တဲ့အတွက်ဒီဘက်ကမြင်းချောင်းရယ်ဒီဘက်ကမြင်းချောင်းရယ်လိုချင်တာလေမြင်းချောင်းနဲ့ချောင်းလိုချင်တာဖြစ်တဲ့အတွက်ရှစ်ကီးနဲ့ဆက်လက်ပေးယူလိုက်ပြီးဆိုအပေါ်ကိုကြွတက်လာချင်တာဖြစ်တဲ့အတွက်ကျွန်တော်မူတူးလေးကိုရွေးပါတယ်မူတူးလေးကိုရွေးပြီးတော့ဒီမှာတစ်ချက်နေပြီးခေါင်လုပ်ယူလိုက်တယ်ဒါကိုလိုချင်တဲ့လောက်ခေါင်မြင့်ကိုလိုချင်တဲ့လောက်ခေါင်မြင့်နေဆွဲယူလိုက်ဒါတော့ကျွန်တော်တို့ AutoCAD တဲ့မြန်တယ်ပေါ့နော် SketchUp ကကြာဘယ်လိုမျိုးလဲဆိုရင်သူက 3D model လေးဖြစ်တာကြောင့် 3D ရုပ်လုံးအကြွဒါတိုင်းလန့်ဆွဲခြင်းတဲ့အခါမျိုးတွေမှာစီးပြီးတယ်နောက်တစ်ခါကျအိမ်ရဲ့ interior design တွေပါအသေးစိတ်ဆွဲခြင်းဒီ SketchUp ကမြန်လေးနဲ့ပြီးတယ်ပေါ့နော် AutoCAD တဲ့မြန်တာပေါ့သူကဘယ်လိုမျိုးလဲဆို modeling တရုပ်ပြတဲ့ပုံဖြစ်တာကြောင့်မို့လို့အဆင်ပြေတယ်ဒါဒီ level ရောက်ဖို့စားတဲ့ဆိုကျွန်တော် AutoCAD ကိုသုံးမယ်ဆိုရင် 2D ပြီးမှ 3D ရောက်မှာခုလောလောဆယ်ဒါတိုင်းဒီကောင်ကကျ SketchUp က 3D modeling ပြတဲ့ပုံကိုကျွန်တော်ဒါတိုင်းတန်းဆွဲယူလို့ရပါတယ်ဒါခေါင်မိုးရောက်သွားပြီခံမိုးရောက်သွားရင်အောက်ကနေပြီးတော့ခံမိုးရဲ့အောက်မှာဒုပေါ့နော်အပိတ်လေးတစ်ခုစမလို့လိုချင်တာဖြစ်တဲ့ဒီကောင်ကိုဒီပုံကို rotate လှည့်လိုက်ပါမယ်ဒီနားလေးမှာ rotate do orbit ဆိုတဲ့ do လေးနဲ့နော်ဒီကလေးဒီလိုလေးယူလိုက်အခြေပေါ့နော်အခြေကိုလှမ်းယူလိုက်တာလှမ်းယူလိုက်ပြီးစမလို့အဲ့ဒါကိုမှခံမိုးမှာအပိတ်သဘောမျိုးလုပ်ချင်တာဖြစ်တဲ့ဒီကောင်ကိုလှမ်းပြီးတော့ဒီ do လေးနဲ့ဒီလိုလေးကျုံလိုက်မယ်ဘာ do နဲ့ကျုံမှလဲဆိုရင်ဆိုတော့ဒီနားလေးမှာရှိစကေး2နဲ့ဟိုဗာလဲ offset 2နဲ့ဒီမှာယူလိုက်ပါတယ် offset ဒီ2နော်ဒီနားလေးကမြားလေး offset ဖြစ်ပါတယ် offset ဆိုနောက်မှဒီမှာနောက်ထပ်တမြင်းပေါ့ကျုပ်ယူခြင်းတဲ့အခါမှာသုံးတယ်ဒီမှာကလေးတစ်ချက်နေလိုက်ဆိုတော့ဘယ်လောက်လောက်တော့မှ10လက်မပေါ့10ပဲရိုက်တယ်ဆိုလက်မဖြစ်မယ်ကွာပေတင်ကေတာလိုချင်တယ်ဆို single ကုတ်လေးတစ်ခုလိုတာပေါ့နော်ဒီမျိုးယူလိုက်တယ်နော်10လက်မယူပြီးတော့စမောအဲ့ဒါကိုမှအပေါ်ကိုဒူးအကြွအနေနဲ့လိုချင်တာဖြစ်တဲ့အတွက် press and pull 2လေးနဲ့ယူလိုက်နော်ဒါမျိုးလေးဖြစ်တဲ့အချိန်မှာ
ကလေးတစ်ချက်နေအပေါ်ဆွဲယူလိုက်ခံမိုးရဲ့ဒူးဖြစ်ပါတယ်မြင်ရတယ်မှာခံမိုးရဲ့ဒူးအနေထားအပိတ်ပေါ့နော်ဒါလေးလှမ်းယူလိုက်တာပြီးဆိုမှစပါးဒါကိုပြန်လှည့်ချင်တာဖြစ်တဲ့အတွက် oblique 2နဲ့လူမျိုးပြန်လှည့်ပေးလိုက်တော့ခေါင်လေးနဲ့လူမျိုးတစ်ထက်တိုက်အပူလေးကြပါပြီနော်အဲ့ဒီမှာစပါးဘာလို့မှလဲဆိုရင်ဒါရပြီးရနဲ့စပါးဘာလို့မှတကားတက်နော်တကားတက်မှဖြစ်တဲ့အတွက် rectangle 2တစ်ခုနဲ့ကလေးတစ်ချက်နေပြီးဆွဲလိုက်ဒါတကားပေါ့နော်တကားတစ်ခုတက်လိုက်တယ်ပြီးဆိုဒီဘက်မှာဗရင်းပေါက်အတွက်တတ်မှတ်တယ်ဒါကတော့ပုံကျဲပေါ့နော်ဗရင်းပေါက်တစ်ခုစပါးလို့ဆွဲယူလိုက်ပါတယ်နော်ဆွဲပြီးတော့ဒီကောင်မှဟိုပါပေါ့နော်ဘောင်လိုမျိုးအထက်ထက်လေးဖြစ်ချင်တာမှန်နေပါတက်ချင်တာအဲ့ဒါမျိုးဖြစ်ချင်တာဖြစ်တဲ့အတွက်ဒီဆွဲထားတဲ့ rectangle ကိုစမပါ offset နဲ့ခဲတဲ့ကိုကျုပ်ယူလိုက်ပါမယ်ဘယ်လောက်ကျုပ်မလဲဆိုရင်2 inch လောက်ပဲစမယူပါမယ်ဒါတမင်းနောက်ထပ်ဒီထဲကိုထပ်ကျုပ်မှာဖြစ်တဲ့အတွက်2 inch ပဲယူလိုက် offset တွေပြပြလိုက်တာနော် offset ပြပြီးတော့ press and pull နဲ့ဒီ2လေးနဲ့ဒီမှာဒီအတွင်းကဟာကိုစမတစ်လက်မပဲယူလိုက်တယ်နောက်တစ်ခုဒီထဲမှာနောက်ထပ်ဒုတိယအထက်လေးကိုကြတော့စမနှစ်လက်မယူတယ်နှစ်လက်မယူတယ်ဒီဘက်မှာနောက်ထပ်တတိယအထက်လေးဒီထဲမှာတတိယအထက်လေးကိုတော့စမ3လက်မယူလိုက်တယ်ဒါမှပုံကအဝေးကြည့်ကြွမှာပါနော်ဒီလိုမျိုးပုံလေးနဲ့လှည့်ကြည့်လိုက်လိုမျိုးဒုပရင်းမောက်ပုံစံမျိုးလေးအကြွပုံစံမျိုးလေးဖြစ်သွားတာဟုတ်ပြီဒီကောင်ကပရင်းမောက်ကိုကြာစမတော့ကြာတစ်ခုလုံးနဲ့ offset ယူလို့ရတာမှန်ပေမဲ့ဒီတကားကိုကြာတစ်ခုလုံးနဲ့ offset ယူရအဆင်မပြေဘူးစမဒီအောက်ခြေဘေးမလိုချင်ဘူးလေမကြီးတစ်ခုလုံးယူထည့်လိုက်တယ်ဆိုရင်ဒီမှာ offset နဲ့တပုံလုံးယူထည့်လိုက်တယ်ဒီမဲ့လေးကျင်းတာပဲဖြစ်ကျဲတာပဲတစ်ခုခုလှုပ်လိုက်တာနဲ့တပြိုင်နက်ဒူကြီးကအောက်ခြေပနက်ခုံကြီးပါပါနေမှာလေဒီဗရင်းမောက်မှာဒီအပေါက်ကြီးပါလူမျိုးကြီးပါနေမှာတွေ့လားမသိဝင်ပေါင်းနဲ့မတူဘူးပေါ့ကွာဒီရှေ့မှာအပိတ်ကြီးကပါနေရောဒီအောက်မှာအပိတ်ကြီးကပါနေရောအဆင်မပြေဘူးအဲ့တော့ဒီလှုပ်ထားတဲ့ action ကိုပြန်ဖြစ်မှာဖြစ်တဲ့တော့ control z နဲ့ပြန်ဖြတ်ပြီလား offset မယူခင်အနေထားပေါ့ offset တော့ယူတော့ယူမယ်၄နားလုံးမညီဘူးစမ3နားပဲလိုချင်တာဖြစ်တဲ့အတွက်စမဗာလဲမြားလေးတဲ့ဒီမှာတမြင်းကိုထောက်လိုက်တယ်ဒီမြင်းနော်တမြင်းကိုထောက်လိုက်နောက်ထပ်2မြင်းထပ်ထောက်ချင်တာဖြစ်တဲ့ရှစ်ကီးလေးနဲ့ပြီးပြီးရောနောက်2မြင်းကိုဆက်လက်ပေးလိုက်ပြီးဆိုအဲ့ဒါလေးဆက်လက်ပေးပြီးတော့စမဗာလို့မလဲ offset ယူမယ်နော် offset ကကြတော့စမ2လောက်ပဲယူလိုက်ပေါ့နော်လိုလေးယူပြီးလဲ offset ယူလိုက်တာနော် offset ယူပြီးရတဲ့တပြိုင်နဲ့စမဘာရှိမလဲဆိုဒီကောင်ကိုအပြင်ဘောင်ကြွနေတာဖြစ်တဲ့အတွက် press pull 2နဲ့လိုမျိုးလေးဆွဲပြီးတော့10လက်မအပြင်ကိုဆွဲထုတ်ပြီးလိုက်ဒါမျိုးလေးဒူလေးကြွလာနော်ဒူလေးကြဟုတ်ပြီခံမိုးလဲအဆင်ပြေသွားပြီအောက်ခြေရကြတော့အိမ်ကြီးကနေမှလို့အောက်ခြေပနက်ခုံပေါ့နော်အောက်ခြေခုံအမြင့်ဒူပေါ့နော်အဲ့ဒါစမလိုချင်တာဖြစ်တဲ့အတွက်အောက်ခြေအတွက်စမတို့လိုချင်တဲ့ဒူအတွက်ပေါ့ဒီနားလေးမှာ offset နဲ့ဒီ olive 2နဲ့လှည့်လိုက်ပြီးတော့ဒီနားလေးမှာမြင်းတဲ့ချောင်းနဲ့စမပနက်ခုံလိုချင်တဲ့လောက်ပေါ့အတိုင်းတာလေးဒီမှာတစ်ချက်နေပြီးမြင်းတဲ့ချောင်းပိတ်လိုက်တာအဲ့ဒီပိတ်လိုက်တဲ့အမြင့်အတိုင်းဒီမှာပနက်ခုံတစ်ပတ်ကြီးလဲမှာပေါ့နော်တစ်ပတ်ကြီးလဲမှာပြီးတော့စမတို့ချမ်းသာတယ်ခုနပြောတဲ့ press and pull 2နဲ့ဆွဲလိုက်မယ်ဆိုရင်ဒီနားလေးကိုလူလေးတင်လိုက်အောက်ခြေလေးလူလေးတင်ပြီးဆွဲလိုက်ရင်ဒီဘက်ထိတော့ပါမယ်ဒီဘက်ကောက်တာကြမရဘူးအခုတူကလေသူကတဲ့ပဲရတာပေါ့နော်လူမျိုးကောက်တာကွေးတာကြတော့အစင်မပြေတော့စမတို့ဘာဒူးနဲ့သုံးမလဲဆိုဒီနားလေးမှာ follow me ဆိုတဲ့ဒူးလေးရှိပါတယ်သူ့ရဲ့အောက်မှာ press and pull လိုမျိုးအကြွပဲဒါပေမဲ့သူကဘာလဲ follow me ဒူးကကြတပတ်လဲလို့ရတယ် oblique ကကြဟိုအားကြတော့ press and pull ဒူးလေးကကြတော့ဆမဘာလဲဖြစ်မှာ 10 and horizontal လိုက် vertical လိုက်ပဲရတာကွေးတာကောက်တာကြအဆင်မပြေဘူးအဲ့ဆိုဆမဘာ follow me ဒူးလေးကိုသုံးပြပါမယ်အဲ့သုံးနေတာဖြစ်တဲ့အောက်ခြေဒူးလိုချင်တာဖြစ်တဲ့အတွက်ဒါကြီးကိုဆမ offset နဲ့ oblique ဒူးနဲ့လိုမျိုးလေးအောက်ခြေမြင်ရအောင်ပေါ့ဆမအောက်ခြေပနက်ခုံလုံးချင်တာကိုအောက်ခြေမြင်အောင်ဒီလှည့်လိုက်ပါတယ်လှည့်ပြီးတော့ဆမဘာလုပ်နေအောက်ခြေ base ကိုဆက်လက်ပေးလိုက်လိုမျိုးလေးထောက်လိုက်ဆက်လက်ပေးလိုက်ဆက်လက်ပေး follow me ဒူးလေးနဲ့ခုနငါတို့ယူခဲ့တဲ့ဒီအပြက်လေးဒီအနားလေးကအပြက်လေးကိုတစ်ချက်နေပေးလိုက်အောက်ခြေပနက်ခုံဒူးရပါတယ်နော်အဲ့ဒါကိုဆမတို့ကလိုမျိုးလေးပြန်လှည့်လိုက်ရင်ဆိုဒီလိုမျိုးလေးဒူးလေးရပါမယ်ဒါဘေးအမြင်ပေါ့နော်ရှေ့ဘက်ကနေမြင်ရတဲ့အမြင်ဖြစ်ပါတယ်နားလေးနော်ဒီနားလေးမှာဒီလိုမျိုးလေးယူလိုက်တောင်လေးစောင်းစောင်းလေးလောက်ထားလိုက်နော်ခုနက follow me 2နဲ့ဆမလောက်တော့ဒီနားလေးမှာခုနတစ်ခုလုံးမိသွားဒီမှာတစ်ချက်နေမယ်ခုနလိုမျိုးမြင်းပြက်လေးတစ်ခုယူလိုက်နော်ယူပြီးတော့မှအဲ့ရမှာဒီအောက်ခြေကိုဆက်လက်ပေးနော်အောက်ခြေဆက်လက်ပြီးတော့ခုနလိုမျိုးအကုန်လုံးပါတာတွေပါရင်မဖြစ်ရအောင်ဆမတို့ကဒီအဖျားလေးပဲလှမ်းထောက်လိုက်ဒီဘက်အဖျားလေးရယ်ရှစ်ကီးလေးကိုဖိနော်ဒီဘက်တစ်ချက်ရယ်ဒီဘက်တစ်ချက်ရယ်ဒီဘက်တစ်ချက်အနားသားလေးပဲလိုက်ထောက်တာတစ်ပတ်လုံးကြီးမပါခြင်းလို့လေဗရင်းမောင်းနဲ့အပေါက်နေရကြလွတ်ချင်လို့ဒီဘက်ထိပဲဆမလို့ယူပါတယ်ဒီနားလေးထိပဲယူလိုက်တယ်ဟိုဘက်ထိမပါဘူးဒီနားလေးတွေမှယူလိုက်တယ်နော်ယူပြီးတော့မှအဲ့ဒါကိုမှဆမလို့ဒီမှာ follow me 2လေးကိုရွေးပြီးတော့ဒီအဖျားလေးကိုနှိပ်ပေးလိုက်ဒါမျိုးဒူလေးကြအဲ့လိုဆိုခုနကဆိုတပတ်ကြီးအပြည့်ကြီးဝင်သွားတော့အပေါက်တွေကကားကုန်မှာဆိုလို့ဒါမျိုးအဲ့ဒါလေးကိုဆမယူတက်တက်လေးဖြစ်နေတာပြဒီလိုလေးတက်ပေးလိုက်
ရနော်ဒါဆိုတစ်ထပ်တိုက်အပူလေးရသွားပါပြီအဲ့တော့မှဆိုလို့အမိုးတွေတို့ဘာတော့အုတ်ကျွတ်တွေတို့ဘာလို့စသည်ဖြစ်မို့နော်ထည့်ချင်တာဖြစ်တဲ့အတွက်ဆိုလို့ဒီနားလေးမှာရှိတဲ့ paint and bucket tool လေးကိုရွေးလိုက်နော် paint and bucket tool လေးကိုရွေးလိုက်လို့ရှိရင်ဒီလိုမျိုးပေါက်လေးတစ်ခုကြာလာလိမ့်မယ်အဲ့ဒီမှာစမပေါင်းအမိုးလုံးချင်တာဖြစ်တဲ့ root အမိုးတဲ့ပတ်သက်တဲ့အုတ်ကျွတ် design ပေါ့ကိုထည့်ချင်တဲ့ design တစ်ခုကိုရွေးလိုက်တယ်ရွေးပြီးတော့ဒါလေးတစ်ချက်နေပြလိုက်တာနော်ပြီးဆို၄ဘက်၄လံသူက 3D ပုံစံအကြွားဖြစ်တာကြောင့်လို့လိုမျိုးလှည့်ပြီးတော့ထားမယ်နော်ဒီမှာ paint bucket tool လေးနဲ့လိုမျိုးလေးကိုထည့်ချင်တဲ့ color ပေါ့အယောင်တူရမယ်လို့မဆိုလို့အပိတ်တွေကိုじゃဒီလို color တစ်ခုပေါ့ကိုထည့်ချင်တဲ့ color လေးနဲ့ပိတ်ပေးလို့ရတယ်ဆေးပုံးလေးနဲ့ light ထည့်တာပဲနော်ကြိုက်တဲ့ color လေးနဲ့ထည့်ပေးလို့ရတယ်ကြိုက်တဲ့ color လေးနဲ့ပိတ်ပေးလို့ရတယ်နော်တပတ်လဲပြီးတော့ဒါတော့ဟိုပါပေါ့နော် 3D ပုံစံ model လေးဖြစ်တာကြောင့်သူကတန်းပြီးတော့ဘုံတိုင်းခွန်းဆိုတာနဲ့ပုံတစ်ခုတန်းဖြစ်သွားပြီဟိုကကျတော့ AutoCAD ကကျတော့ 2D စကေးကိုက်ဘာညာတော့အသေးစိတ်တော့ဆွဲလို့ရတယ်ချက်ချင်းကြီးတော့ပုံမပေါ်ဘူးပေါ့နော်ပုံမြန်မြန်ဆန်ဆန်လေးနဲ့ရုပ်ထွက်ပေါ်ခြင်းနဲ့ဆိုရင်တော့ Sketch S နဲ့သုံးတာတော့ပိုစင်ကြီးရပေါ့နော်အဲ့တကူကကြဒီရဲ့ဒါပြီးသွားတော့ဆိုတော့အမိုးပြီးသွားတော့တိုက်ကိုအယောင်ချင်းပဲပေါ့နော်တိုက်ကိုအယောင်ချင်းမှာဖြစ်တဲ့ဒီထဲကိုဝင်လိုက်ကာလာဘယ်လိုလုပ်ချင်တာလဲ mental နဲ့သွားနာ stone ဟိုကနော်ကျွေပြားပုံစံမျိုးကတ်ချင်တာလားဒါမှတိုက်တယ်လို့မျိုးသွားပေးလို့ရတယ်ကိုထည့်ချင်တဲ့နိုင်ရန်ပေါ့နော်ဒါမှမဟုတ်ကြိုက်တဲ့ကာလာပေါ့လိုက်တဲ့ကာလာလေးကိုကကိုစိတ်ကြဆက်ထည့်ပေးလို့ရတယ်အမြင်ပေါ့နော်ပြီးဆိုအောက်ခြေခုံကြတော့ဒီမှာတက်ကာလာပေါ့ကိုထည့်ချင်တဲ့ကာလာလေးကိုထည့်ပေးလို့ရတယ်ဒါမျိုး Sketch App နဲ့ 3D model လေးလွယ်ကူကူမြန်မြန်ဆန်ဆန်ဖန်တီးခြင်းနဲ့ဆိုရင်ဒီ Sketch App ကိုသုံးလို့ရတယ်ဆိုတဲ့အကြောင်းပြောပြခြင်းဖြစ်ပါတယ်เนาะဒီလိုမျိုး Sketch App ရဲ့ပတ်သက်လို့အသေးစိတ်အခြေခံ2ကနေစပြီးတော့ CSH ကွန်ပျူတာသင်တန်းမှာတက်ရောက်သင်ကြားနိုင်ပါတယ်ဆိုတဲ့အကြောင်းလာရောက်ပြောကြားခြင်းဖြစ်ပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်